အားလုံးမင်္ဂလာပါဗျဒီဗီဒီယိုလေးက Microsoft Excel အတွက် intro video လေးပေါ့နော်ကျွန်တော်ဒီ Microsoft Excel မှာဘာတွေပါလဲနောက်ပြီးတော့ဘယ်ဟာလေးတွေဘယ်လိုခေါ်ပေါ်တာလဲဟုတ်ပြီနော်ဖွဲ့စည်းပုံလေးတွေအကျဉ်းချုပ်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒီဗီဒီယိုလေးကနေပြီးတော့မှပြောပြပေးပါမယ်ဗျအဲ့တော့အများသိတဲ့အတိုင်းပဲကျွန်တော် Microsoft Excel ဆိုတာကဇာတ်နဲ့ပတ်သက်တဲ့ကိစ္စတွေကိုကျွန်တော်လုပ်တာဖြစ်တဲ့အတွက်ဖွင့်လိုက်တာနဲ့ကျွန်တော်တို့ဇာတ်ပဲမြင်ရမှာပေါ့နော်ဆိုတော့အဲ့နေရာမှာကျွန်တော်တို့ view လေးတွေအရင်ဆုံးလေ့လာကြည့်အောင် view မှာဆိုဒီ view tab ထဲကိုကျွန်တော်တို့လာမယ်ပေါ့အဲ့ထဲမှာဆိုရင်ကျွန်တော်တို့ဒီမှာ normal view ရှိမယ် page preview preview ဆိုတာရှိမယ်နောက်ပြီးတော့ဒီ page layout view ပေါ့နော်ပြီး custom view ဆိုတာ၄မျိုးရှိမယ်ပေါ့အဲ့နေရာမှာတော့ကျွန်တော်ဘာပြောမလဲဆိုတော့ဒီမှာ normal view ကတော့အများကြီးတဲ့အတိုင်းအခုကြာကျွန်တော်တို့မြင်နေရတဲ့ view အတိုင်းပဲပေါ့နော်မြင်နေရတဲ့အတိုင်းပဲရှိပါတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့မှာ page layout view ပေါ့နော်နောက်တစ်ခုကသုံးများတာဒီ page layout view ပေါ့ဘာလဲဆိုရင်ဒါလေးနှိပ်ကြည့်လိုက်ပါဗျနှိပ်ကြည့်လိုက်လို့ရှိရင်သူကစာရွက်ကိုသူကတက်ရွက်ချင်းကျွန်တော်တို့ခွဲပေးတဲ့ပုံစံမျိုးကျွန်တော်တို့မြင်ရမှာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်တို့ကအဲ့လိုလေးပေါ့ကျွန်တော်တို့ရွှေ့ကြည့်လိုက်မယ်ဆိုဒီလိုစာရွက်ကလေးတွေရှိရပါတော့ Micro software ပုံစံမျိုးလေးတွေစာရွက်ကလေးတွေကျွန်တော်တို့မြင်ရမယ်အဲ့ဒါကကျွန်တော်တို့ဒီမှာ page layout view ပေါ့နော်ဆိုတော့တချို့ကကျွန်တော်ဒီလိုစာရွက်တွေ့ချင်းစီမှာအဲ့လိုမျိုးပုံစံမျိုးနဲ့လုပ်ချင်တယ်ဆိုရင်ဒီမှာ page layout view နဲ့လာပြီးတော့မှရွေးပြီးတော့စာရေးကြမျိုးရှိရပါတော့ဒါကကျွန်တော်တို့ view နဲ့ပတ်သက်ပြီးတော့နည်းနည်းပြောပြတာပါဗျOkay ဒါဆိုရင်နောက်တစ်ခုကကျွန်တော်တို့ဘာပြောမလဲဆိုတော့ဒီမှာအခုလက်ရှိကျွန်တော်တို့မြင်နေရတဲ့ဇာတ်မှာဆိုရင်ဘာတွေရှိမလဲဆိုတော့အပေါ်မှာ A B C D E F G H ပေါ့နော်စသဖြင့်အဲ့လိုမျိုးရှိမယ်ဒီဘက်ကကျတော့1 2 3 4 5 6ပေါ့နော်ခဏန်းနေဒီလိုမျိုးရှိမယ်ဆိုတော့အဲ့ဟာတွေကဘာတွေကိုပြောရလဲဆိုရင်ကျွန်တော်တို့က A B C D ဆိုရင်ဒါ column ဒီလိုပြောတာပါနော်ဇာတ်မှာသူက column နဲ့row ဆိုတာရှိမယ်ပေါ့နော်အတန်းနဲ့အတိုင်ဆိုတာရှိမယ်အတိုင်ကိုကျွန်တော်တို့က A B C D column လို့သတ်မှတ်တယ်ပေါ့နောက်တစ်ခုအတန်းကိုကြတော့ကျွန်တော်က1 2 3 4ဥပမာ row 1 row 2 row 3 row ဘယ်လောက်မှာလဲပေါ့ column ဆိုလဲ column ဘယ်လောက်မှာလဲပေါ့စသဖြင့်အဲ့လိုမျိုးအခေါ်အဝေါ်မျိုးတွေရှိမယ်ဆိုတော့အဲ့နေရာမှာကျွန်တော်တို့ကဥပမာဒီအကွက်ပေါ့နော်ဒီအကွက်ကိုကျွန်တော်တစ်ချက်နှိပ်လိုက်တယ်ဒီအကွက်ကိုဘာခေါ်လဲဆိုတာကျွန်တော်တို့ကဒီ row နဲ့ column နဲ့ကျွန်တော်တွဲခေါ်ပေးရမှာပေါ့နော်ဆိုတော့ row ဆိုတဲ့နေရာမှာ7နောက် column ဆိုတဲ့နေရာမှာ F ပေါ့နော်အဲ့တော့ခေါ်တဲ့နေရာမှာဘယ်လိုခေါ်လဲဆိုတော့ F7 လို့ခေါ်တဲ့ဒီအကွက်ကိုဟုတ်ပြီနော်အဲ့လိုမျိုးခေါ်တယ်ဆိုတော့သူ့ရဲ့ဒီအပေါ်က name ကိုကျွန်တော်ကြည့်လို့ရရတယ် name box မှာပေါ်နေတယ် F7 အခုဒီအကွက်ဆိုရင်ဘာလဲဆိုတော့ဒါ Q နဲ့13နဲ့ဆိုတဲ့အကွက်ပေါ့နော် Q13 လို့ပြောမယ်ဒီမှာလည်းပေါ်နေပါတယ် Q13 ဆိုပြီးတော့နော်ဆိုတော့ဒါကကျွန်တော်တို့သိရမှာက Excel မှာသူက table ဖြစ်တဲ့အတွက် row ရှိမယ် column ရှိမယ် row 1 2 3နဲ့သတ်မှတ်တယ် column ကိုကျတော့ A B C D E F G နဲ့သတ်မှတ်တယ်ပေါ့နော်နောက်တစ်ခုဒီအကွက်တွေကိုကျတော့ကျွန်တော် cell လို့ခေါ်တယ်အကွက်ဆိုတာ cell ပေါ့နော် C E L L cell ဒီမှာရှိပါတယ်နော်ဒီ cell လို့ပြောတာပါနော်ဆိုတော့ဒီအကွက်တွေကိုကျွန်တော် cell လို့ခေါ်တယ်ဥပမာ cell name ကြတော့ဒီ cell ရဲ့ name ကဘယ်လောက်လဲဆိုတော့ဒီမှာ E နဲ့ H နဲ့စုံတဲ့ဖြစ်တဲ့အကွက်ဖြစ်တဲ့အတွက်ကျွန်တော် EH လို့ခေါ်မယ်ပေါ့နော် Okay ဒါဆိုရင်ဒီကောင်ကြတော့ဒီလို select ပေးတဲ့အခါကျတော့ဒါဘယ်ရစမလဲဆိုတော့ E6 ကနေပြီးတော့မှဘယ်ထိသွားမလဲဆိုတော့ I12 ထိသွားမှာပေါ့ဒါ E6 to I12 ပေါ့နော်အဲ့လိုမျိုးသတ်မှတ်တယ်ဗျ Okay ဒါဆိုရင်ကျွန်တော်တို့ကဒီ row နဲ့ column နဲ့ဖွဲ့စည်းပုံအခေါ်အဝေါ်လေးနည်းနည်းပါးပါးသိမယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဘာလေးပြောပြမလဲဆိုရင်ဒီအခုမြင်နေရတဲ့ဇာတ်အကွက်ကိုကျွန်တော်တို့ကချုပ်နာချဲ့တာလုပ်လို့ရပါတော့ဒါအခုသေးနေတယ်ဆိုရင်ချုပ်နာချဲ့တာအကွက်ကိုကျွန်တော်တို့ချဲ့တာပြောတာမဟုတ်ဘူးเนาะကျွန်တော်တို့အမြင်ကိုချဲ့တာပါဗျ zoom in zoom out လုပ်တာပေါ့နော်ဆိုတော့ဒီအောက်ခြေမှာဆိုရင်ကျွန်တော်တို့ဘာ plus နဲ့ minus ဆိုတော့ zoom in zoom out ရှိရပါတော့တော့ကျွန်တော်တို့ zoom in လေးနှိပ်မယ်ဆိုရင်ဒီလိုဇာတ်အကွက်လေးကြီးလာတာကိုကျွန်တော်တွေ့ရမယ်ဒီအကွက်ကိုကျွန်တော်တို့ချဲ့တာမဟုတ်သေးဘူးပေါ့နော်ဆိုတော့ဒါကကျွန်တော်တို့ zoom in zoom out လုပ်မယ်ဆိုရင်ဒီအောက်ကနေပြီးတော့မှဒီ plus နဲ့ minus ကိုကျွန်တော်နှိပ်ပြီးတော့မှ zoom in zoom out လုပ်လို့ရပါပေါ့နောက်တစ်ခုကကျွန်တော်ဘာပြောမလဲဆိုတော့အခုဒီမှာဆိုရင်သူက Excel ရဲ့သဘောတရားပြောပြမယ်တခုသူကဘာလဲဆိုတော့အခုဒီအကွက်ကိုကျွန်တော်နှိပ်ထားရပါတော့ဒါ B3 ပေါ့ B3 ဆိုတဲ့အကွက်ကိုကျွန်တော်နှိပ်ထားတယ်ဒီအကွက်မှာကျွန်တော်ကစလုံး font တစ်ခုကိုကျွန်တော်ပြင်လိုက်တယ်ပေါ့နော်ဆိုပါစို့အခုသူလက်ရှိရှိနေတာ celebrity ဆိုတဲ့ font လေးပေါ့နော်ဒါလေးကိုကျွန်တော်က celebrity light ဆိုပြီးတော့ကျွန်တော်ပြင်လိုက်တယ်ဆိုပါစို့ပြီးတော့နော်ဒီဘက်က site ကိုကျွန်တော်တို့က site ကိုဥမာ16လောက်ကျွန်တော်ပြင်လိုက်တယ်ဆိုပါစို့เนาะဒီမှာ font ပြင်လိုက်တယ် site ပြင်လိုက်တယ်ဒါပေမဲ့ကျွန်တော်နှိပ်ထားတာ B3 အကွက်ဖြစ်တဲ့အတွက်ခုကျွန်တော်တို့ပြင်လိုက်တဲ့ဟာဒီ B3 တကွက်ကိုပဲသွားပြီးတော့အကျိုးသက်ရောက်မှုရှိတာကျန်တဲ့အကွက်တွေဒီပြန်ပြီးတော့နှိပ်ကြည့်ပါခုနရှိနေတဲ့ celebrity 11ဆိုတာပဲရှိတော့တယ်เนาะဒီအကွက်ကိုကျွန်တော်တို့ဝင်မယ်ဆိုရင်တော့ celebrity light 16ဆိုပြီးတော့သူကရှိနေတာကိုတွေ့ရမှာပေါ့เนาะဆိုတော့အဲ့နေရာမှာကျွန်တော်တို့ကတခုတတိထားမှာကဘာလဲဆိုရင်ကျွန်တော်တို့ကဒီစာရိုက်တဲ့အချိန်မှာဒီအကွက်တွေအကုန်လုံးပေါ့နော်စလုံးအမျိုးအစားတစ်မျိုးတည်းစလုံးအရွယ်အစားတစ်ခုတည်းကျွန်တော်တို့ရိုက်မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်ဒီအကွက်ဒီမှာ A နဲ့ 1 နဲ့စုံတဲ့နေရာပေါ့နော်ဒီအောက်ဘက်မှာမဟုတ်ဘဲနဲ့ဒီအပေါ်မှာ oscillate ဆိုတဲ့ဟာလေးရှိတယ်ဒါလေးတစ်ချက်နှိပ်ပါဗျနှိပ်လိုက်လို့ရှိရင်သူကဘာဖြစ်မလဲဆိုတော့ဒီထဲမှာရှိတဲ့ဇာတ်အကွက်တွေအကုန်လုံးဆက်လက်ဝင်သွားမယ်ဆိုတဲ့အသေးပဲအဲ့လိုမျိုးပါနော်ဒီလိုအချိန်မျိုးမှာကျွန်တော်တို့က
ဒီပေါ်မှာစလုံးအမျိုးအစားကိုတစ်ခုကိုပြင်လိုက်မယ်ပေါ့နော်ဆိုပါစို့စလုံးမျိုးစားကို celebrate live ဆိုပြီးတော့ကျွန်တော်ပြင်လိုက်မယ်အရွယ်စားကိုတော့ကျွန်တော်ဒီမှာဥမာ20လောက်ကျွန်တော်ထားလိုက်မယ်ပေါ့နော်ဒါဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တို့ကြိုက်တဲ့အကွက်ကိုပြန်နှိပ်ကြည့်ပါဗျခုနကျွန်တော်တို့ရွေးလိုက်တဲ့ celebrate live ဆိုတာဖြစ်သွားမယ် site ကလည်း20ဖြစ်သွားမယ်ပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်တို့ကအစားတွေအကုန်လုံးကိုတညီရဲရိုက်ချင်တယ်နောက်ပြီးတော့အရွယ်စားကိုလည်းတညီရဲရိုက်ချင်တယ်ဆိုရင်ဒီအကွက်တွေအကုန်လုံးကျွန်တော်တို့ select ပေးထားဖို့လိုအပ်တယ်ပေါ့နော် select ပေးတာဒီအပေါ်မှာနှိပ်မယ်ဆိုရင်ဒါ all select ပေါ့နော်ဒီtable တစ်ခုလုံးဒီထဲမှာရှိတဲ့ဇာတ်တွေအကုန်လုံး select ပေးလိုက်တယ်ဆိုတဲ့သဘောပါဗျာနော်ဆိုတော့အဲ့နေရာမှာတစ်ခုပြောစရာရှိတာကကိုကဥမာ၄၅ကွက်လောက်ကိုပဲစလုံးမျိုးစားတစ်ခုနဲ့ရိုက်ချင်တယ်ပေါ့နော်ဆိုပါစို့ဒီအခုဒီ2ကနေစပြီးတော့မှကျွန်တော်ပဲထိလဲဆိုတော့ဒီမှာ870ပေါ့နော်ဒီ2ကနေ870အဲ့ဒီဟာကိုကြတော့ကျွန်တော်ကဥမာဗမာစာရိုက်ချင်တယ်ပေါ့ဆိုပါစို့ဒါဆိုရင် W 01ဖြစ်ဖြစ်02ဖြစ်ဖြစ်နောက်ပြီးတော့ကိုပြည်ထောင်စု font ဖြစ်ဖြစ်ပေါ့နော်ကိုသုံးချင်တဲ့ font တစ်ခုကိုရွေးလိုက်ပေါ့ပြီးတော့ရင်တော့ enter ခောက်လိုက်မယ် site ကိုကြောက်ရလဲကိုပြင်ချင်တဲ့ site ပေါ့နော်ပြင်ထားလိုက်ပါဗျဒါဆိုရင်ဒီအခု select ပေးထားတဲ့ဒီအထက်ထက်ကပုံစံတွေအကုန်လုံးကဒီမှာကိုရွေးလိုက်တဲ့ font ရဲ့ဒီမှာ site ရဲ့အတိုင်းဖြစ်သွားမယ်ပေါ့နော်အဲ့တော့ line နှိပ်ကြည့်ပါသူ့အတိုင်းပဲရှိနေမယ်ပေါ့နော်ဆိုတော့အပြင်ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ဆိုရင်ဒါအခုနကကျွန်တော်ရွေးထားတဲ့ celebrity light ဆိုတာလေးပြန်ဖြစ်သွားမယ်ပေါ့အဲ့တော့ပြောချင်တာကကိုကဘယ်ကနေဘယ်ထိတယ်ပေါ့နော်အဓိကတော့ select နဲ့အလုပ်လုပ်တာပေါ့နော် select ကိုလောက်တာတော့လွယ်ပါတယ်အခုဒီခုနပြောသလိုပေါ့နော်ဒီ D2 ကနေစပြီးတော့မှဆိုပါစို့ F70 ပေါ့ဒါဆိုရင်ဒါကိုတောင်းပြတ်ကျွန်တော်နှိပ်တစ်ခွက်ကိုနှိပ်လိုက်မယ်ပြီးတောင်းပြတ်ဆွဲလိုက်ရုံပဲโอเคเนาะဒါဆိုရင်ဒီအကွက်တွေအကုန်လုံး select ပေးလိုက်တယ်ဆိုတဲ့သဘောပေါ့နော်အခုဒီမှာ G7 ဒါမျိုး select ပေးတာနှိပ်ပြီးတော့ဆွဲလိုက်ရုံပဲเนาะအဲ့တော့ဒီကနေ DT ဆိုရင်ဒီလိုနှိပ်ပြီးတော့ဆွဲလိုက်ရုံပဲအဲ့တော့တခုကျွန်တော်တို့က row ပေါ့เนาะ row အကုန်လုံးဥမာ row 2ဒီ row 2တဒန်းလုံးကိုကျွန်တော်က select ပေးခြင်းတယ်ဆိုရင်ဒီမှာ2အပေါ်ကျွန်တော်မြားလာတင်ပြီးတော့မှတစ်ချက်နှိပ်ချလိုက်လို့ရတယ်ဗျဒါဆိုရင် row 2မှာရှိတဲ့အကွက်တွေအကုန်လုံးဒါ select ဝင်သွားမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့အကယ် row 3ဆိုရင်လည်း row 3 row 4ဆိုလည်း row 4ပေါ့နော်ကိုက row 2ကနေ5ဆိုပါဆိုဒါ row 2ကနေ row 5ဆိုရင် row 2ကနေနှိပ်ပြီးတော့မှ mouse ကို row 5 ထိဆွဲချသွားလိုက်ဒါဆိုရင်ဒါ row 2ကနေ row 5 ထိအကုန်လုံး select ဝင်သွားမယ်အဓိပ္ပာယ်ပေါ့နော်column လည်းအဲ့ဒီတိုင်းပါပဲဗျအကယ်ကိုက column B ကနေပြီးတော့မှ column E ထိကို select ပေးခြင်းနဲ့ဆိုရင် column B ပေါ်မြားတင်မယ်နှိပ်ချလိုက်မယ်ပြီးရင်ညာဘက်ကိုကျွန်တော်တို့ E ထိဆွဲချသွားမယ်ဒါဆိုရင် column B2E ဆိုတော့သူက select ဝင်သွားမယ်ပေါ့နော်ဒါကကျွန်တော်တို့ select ပေးတဲ့အပိုင်းပါဗျโอเคဒါဆိုရင်ကျွန်တော်တို့ဒီတစ်ခါဘာထပ်ပြောမလဲဆိုတော့ခုနကကျွန်တော်တို့ပြောခဲ့တဲ့ row နဲ့ column နဲ့ရှိရပါတော့ဆိုတော့အဲ့နေရာမှာကိုကစာရေးတဲ့အချိန်မှာဒီစာရေးတွေရိုက်ပြီးတော့မှပဲဘာဖြစ်လာလဲဆိုတော့ဒီမှာပေါ့နော်ဥပမာအနေနဲ့ကျွန်တော်ဒီမှာစာလေးရိုက်ပြထားတာဒါမှာ1 2 3 column 1 2 3 3ခုပေါ့နော် row မှာလည်း row 1 2 3 3ခုပေါ့ဆိုတော့အဲ့နေရာမှာကျွန်တော်တို့ကဆိုပါတော့ဒီ row 2နဲ့ row 3ကြားထဲမှာsorryဒီ column 2နဲ့ column 3ကြားထဲမှာဆိုရင်ကျွန်တော်တို့ကဒီမှာကြားထဲမှာ 2.5 ဆိုတဲ့ column တစ်ခုကျွန်တော်တို့ထည့်ဖို့လိုအပ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီနေရာမှာကျွန်တော်ကဘယ်လိုထည့်မလဲဆိုရင်အခုဒီ2နဲ့3နဲ့ကြားထဲမှာထည့်မယ်ဆိုရင်နောက်ကအကွက်မှာကျွန်တော်တို့နှိပ်ထားမယ်ပေါ့နော်နောက်ကအကွက်မှာကျွန်တော်တို့နှိပ်ထားမယ်နှိပ်ပြီးတော့နှိပ်တဲ့နေရာမှာကျွန်တော်တို့ကအခုဒီဆိုပါစို့ဒီ2နဲ့3နဲ့ကြားထဲမှာထည့်မယ်ပေါ့နော်ဒါဆိုရင်2ဒီ column D မှာရှိရယ်3ဒီ column E မှာရှိရယ်ဆိုတော့ကျွန်တော်တို့ကနောက်က column မှာကျွန်တော်နှိပ်ထားပေးမယ်ဆိုတော့နောက်က column ဆိုရင်ကျွန်တော် E ပေါ့နော် E ရဲ့ကြိုက်တဲ့အကွက်မှာကျွန်တော်နှိပ်လို့ရတယ်ဗျအဓိကကျွန်တော်တို့ column E ရဲ့အရှိရတဲ့ column ထည့်မှာဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ဒီမှာတစ်ခုနှိပ်ထားမယ်နှိပ်ပြီးတော့ပြီဆိုရင်ကျွန်တော်ဘယ်သွားမလဲဆိုတော့ဒီ home tab ထဲမှာဆိုရင်ဒီနောက်ဘက်မှာ cell ဆိုတဲ့ group ရှိရပေါ့နော် cell group ထဲမှာဆိုရင်ကျွန်တော်ကဒီမှာ insert ဆိုတဲ့ဟာလေးတစ်ချက်နှိပ်မယ်အဲ့ဒီမှာကျွန်တော်က insert sheet column ကျွန်တော်ထည့်မှာ column ဖြစ်တဲ့ insert sheet column okay ဒါဆိုရင်ခုနကကျွန်တော်နှိပ်ထားတဲ့3ရက်အရှိမှာဒီလိုတတိုင်းကိုထည့်ပေးတော့ကျွန်တော်တွေ့ရမှာပေါ့နော်ဒီအပေါ်က name တွေကတော့ပြောင်းသွားမှာမဟုတ်ဘူးဒီထဲထဲကစာပဲနောက်ကိုရွှေ့သွားမှာပေါ့နော်အဲ့လိုပုံစံမျိုးပါဗျဆိုတော့ဒီနေရာမှာကျွန်တော်က 2.5 ဆိုပြီးရိုက်ချင်တယ်ဆိုရင်ရိုက်လို့ရပြီပေါ့နော်okay အဲ့ဒီအတိုင်းပဲကျွန်တော်တို့က row မှာလိုအပ်လာရပေါ့နော်ဆိုတော့ဒီအခုဒီမှာဒီ2ဆိုတဲ့ကဏ္ဍက row 3မှာရှိတယ်3ဆိုတဲ့ကဏ္ဍက row 4မှာရှိတယ်ဒါဆိုရင်ကျွန်တော်ဒီ2နဲ့3ကြားမှာကျွန်တော်တို့ကအတန်းတန်းထည့်ခြင်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအခု3ရှိတဲ့အတန်းပေါ့နော်ကြိုက်တဲ့နေရာမှာကျွန်တော်တို့နှိပ်ထားလို့ရတယ် row 4 တစ် row လုံးကျွန်တော်တို့ select ပေးထားလို့ရတယ်အဲ့လိုမှမဟုတ်ရင်ဒီလိုအကွက် row 4မှာရှိတဲ့အကွက်ကြိုက်တဲ့အကွက်မှာကျွန်တော်နှိပ်ထားလို့ရတယ်အဲ့ရနေပြီးတော့မှကျွန်တော်တို့ကခုနပုံစံအတိုင်းပဲ insert sheet row ဒါဆိုရင်ဒီမှာသူ့ရဲ့အပေါ်မှာအဲ့လိုတန်းထည့်ပြီးတော့ကျွန်တော်တွေ့ရမှာပေါ့နော်ဆိုတော့အဲ့နေရာမှာကျွန်တော်တို့စာကျင်ခဲ့တဲ့ဥပမာစာကျင်ခဲ့တဲ့ 2.5 ကိုကျွန်တော်ရိုက်မယ်ဆိုရင်ရိုက်လို့ရတယ်ပေါ့အဲ့ဒါကကျွန်တော်တို့အခုပြောတာကဒီ row တွေ column တွေကိုလိုအပ်လို့ရှိရင်ဘယ်လိုထည့်ရမလဲဆိုတာလေးကိုပြောပြတာ
ဒါတခုကျွန်တော်တို့ဗာဆက်ပြောမလဲဆိုတော့ဒီ row တွေ column ကိုကျွန်တော်တို့ကပို့ပြီးတော့ရိုက်မိတယ်မလို့အဲ့လိုပို့နေလို့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကဒီ row တွေ column တွေကိုဘယ်လိုဖြတ်မလဲပေါ့အဲ့ဒါလေးကိုပြောပြမယ်အခုကျွန်တော်ကဒီမှာဒီထည့်လိုက်တဲ့ 2.5 ကပို့နေတယ်ဆိုပါဆိုဒါကိုကျွန်တော်ကဒီတန်လုံးကိုကျွန်တော် sorry ဒီတိုင်လုံးကိုကျွန်တော်ကဖြတ်ချင်တာဒါဆိုရင်ဒီအတိုင်ရှိရဲ့အကွက်မှာကြိုက်တဲ့နေရာမှာနှိပ်ထားလို့ရတယ်အဲ့ဒါကိုမှဘယ်သွားမလဲဆိုတော့ခုနကကျွန်တော်ထည့်တဲ့နေရာနားပဲ delete ဆိုတာရှိတယ် delete တစ်ချက်နှိပ်မယ်အဲ့ဒီမှာဆိုရင် delete sheet column ဆိုတာရှိတယ်ဒါလေးတစ်ချက်နှိပ်ပါဗျဒါဆိုရင်ခုနကကျွန်တော်ထည့်လိုက်တဲ့ဟာပေါ့ပို့နေတဲ့ဟာပေါ့ဒါဆိုရင်အဲ့ကောင်ပြတ်သွားတော့တွေ့ရမယ်ခုနဒီ row လည်းဒီတိုင်းပဲပေါ့နော် row ဒီ 2.5 ဆိုတဲ့ဒီအတန်းပို့နေတယ်ဆိုပါစို့ဒါဆိုရင်ဒီအတန်းရဲ့ကြိုက်တဲ့အကွက်မှာကျွန်တော်နှိပ်ထားလို့ရတယ်ဒါမှမဟုတ်သူက row 4မှာရှိရဖြစ်တဲ့အတွက် row 4 တစ် row လုံးကျွန်တော်ဆက်လက်ပေးမယ်ဆိုရင်ပေးလို့ရတယ်အဲ့ပြီးတော့မှကျွန်တော်ခုနတော့ဖြတ်တဲ့နေရာမှာ delete ဆိုတဲ့နေရာမှာဒီတစ်ခါကျတော့ delete sheet row ဆိုတာဖြစ်မယ်ပေါ့နော် row ဖြတ်ချင်တာโอเคဒါဆိုရင်ဒီအခုပြောရတာက row တွေကိုဘယ်လိုစားထုတ်မလဲ column တွေဘယ်လိုစားထုတ်မလဲပြီးလို့ရှိရင်ထည့်လိုက်တဲ့ column တွေ row တွေဟုတ်ပြီနော်ဘယ်လိုအဲ့လိုကျွန်တော်တို့ဖြတ်ချင်တယ်ဆိုရင်ဘယ်လိုဖြတ်မလဲပေါ့အဲ့ဒါလေးကိုပြောပြသွားတာဗျနားလေးပဲထင်ပါတယ်โอเคဒီတစ်ခါမှာကျွန်တော်တို့ဗာထပ်ပြောမလဲဆိုတော့ဒီဇရာခွက်တွေကိုအကျဉ်းအကျယ်တွေကျွန်တော်တို့ဘယ်လိုချဲ့မလဲချုပ်မလဲပေါ့နော်အဲ့ဒီအပိုင်းလေးကိုကျွန်တော်တို့ဆက်ပြီးပြောမယ်ဗျဆိုတော့အဲ့ဒီနေရာမှာအခုဒီမှာcolumn ဆိုပါစို့ဒီမှာ column C ရှိမယ်ပေါ့နော် column D ရှိမယ် E ရှိမယ်ဒီ၃ခွက်ပေါ့ဒီ၃ခွက်ကကျွန်တော်စာရိုက်နေတယ်ဆိုပါစို့ဒီနေရာမှာအခုခဏရိုက်ကြည့်အောင်ပေါ့နော်အဲ့လိုလေးကျွန်တော်ရိုက်ထည့်လိုက်တယ်ဒါပေမဲ့သူကတော့အခုရိုက်နေတုန်းကတော့ပေါ်နေပဲပေါ့နော်ရိုက်ပြီးသားလို့ကျွန်တော်တို့ enter ခောက်လိုက်မယ်ဆိုရင်ဒါအကွက်ကြီးရဲ့ဒီလိုအကျေဖြစ်သွားတော့ပေါ့နော်အဲ့တော့ဒီထည့်ပို့တော့ကိုကကျေကျင်နေဆိုရင်ဘယ်လိုချဲ့မလဲပေါ့ဒါဆိုရင်ဘယ်လိုလုပ်မလဲဆိုတော့အခုဒီမှာဒီ C နဲ့ D နဲ့ရှိရပေါ့နော်ကျွန်တော်တို့ကဒီ C ကိုနောက်ဘက်ကိုကျွန်တော်နည်းနည်းလေးချဲ့ချင်တာပေါ့နော်ဒါဆိုရင်ဘယ်လိုလုပ်မလဲဆိုတော့ C နဲ့ D ကြားမှာကျွန်တော်များတင်မယ်ဆိုရင်ဒီလို double arrow လေးပေါ်မယ်ဗျအကယ်၍ B နဲ့ C ကြားမှာကျွန်တော်တင်မယ်ဆိုရင်လည်း double arrow ပေါ်မယ်ကိုက C ကိုချဲ့မှာဖြစ်တဲ့အတွက် C ရဲ့နောက်ဘက်မှာများတင်မယ်တင်ပြီးတော့အဲ့လို double arrow ပေါ်ပြီးဆိုရင်ကျွန်တော်နှိပ်ပြီးတော့မှနောက်ဘက်ကိုဆွဲချပါမယ်ဗျဒါဆိုရင်ဒီလို column ကြီးဒီလိုကျေလာတော့ကျွန်တော်တွေ့ရမယ်အဲ့တော့ဒီ column ကိုလည်းချဲ့မယ်ဆိုရင်အဲ့နီးတိုင်းကျွန်တော်တို့ချဲ့လို့ရတယ်โอเคเนาะဒါကိုကျွန်တော်တို့ကဒီအကွက်တွေကိုအချင်းကျဲကျွန်တော်တို့ချဲ့တာပေါ့နော်ဒါအကွက်ချင်းကျဲချဲ့တဲ့နေရာမှာမှအခုကကျွန်တော်တို့ပြောတော့က column ကိုအချင်းကျဲချဲ့တာပေါ့အဲ့ဒါလေးပြောပြတာပါနော်နောက်တစ်ခုကကျွန်တော်တို့ row ကိုလည်းအဲ့ဒီအတိုင်းပဲ row ကိုကျွန်တော်တို့အချင်းကျဲလုပ်မယ်ဆိုရင် row ပေါ်မှာပဲကျွန်တော်တို့တွားပြီးတော့လုပ်ပြရမယ်ဆိုတော့အခုဒီမှာကကျွန်တော်ဒီ row 2ကိုနည်းနည်းလေးချဲ့ချင်တယ်ပေါ့နော်ဒါဆို row 2ရဲ့အောက်ကမြင်းကိုမြားတင်မယ်ပြီးနှိပ်ပြီးတော့အောက်ကိုဆွဲချမယ်ဒါဆို row 2ကဒီလိုအကွက်ကြီးဖြစ်သွားလိမ့်မယ်ပေါ့ row 3ကိုလည်းချဲ့ချင်တယ်ဆိုရင်လည်းအဲ့တိုင်းကျွန်တော်တို့တွားလို့ရတယ်အဲ့တော့ကိုလိုလိုက်တဲ့ဟာကလွဲသွားတယ်မှားသွားတယ်ဆိုရင် Microsoft Word ဖြစ်ဒီ Excel မှာပဲဖြစ်ဖြစ်ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ဒီပုံမှာဆိုရင် undo ဆိုတာရှိရနော်အဲ့တော့ shortcut key ကကျွန်တော် control z ပါဗျာနော်စာရိုက်တဲ့အခါကျမှားတယ်ပဲဖြစ်ဖြစ်ဒီ web ပဲဖြစ်ဖြစ် Excel ပဲဖြစ်ဖြစ်ပေါ့နော်မှားတယ်ဆိုရင်ကျွန်တော်က control key ရဲ့ z ရဲ့တစ်ချက်ချင်းစီကျွန်တော်နှိပ်သွားလို့ရပါဘောနော် control ဖိထားမယ် z ကိုတစ်ချက်ချင်းနှိပ်သွားလို့ရတယ်โอเคဒါဆိုရင်ကျွန်တော်ကခုနပြောတဲ့ပုံစံအရဆိုရင် column တွေကိုဘယ်လိုချဲ့မလဲ row တွေကိုဘယ်လိုချဲ့မယ်ဆိုတာလေးကိုတည်သွားမယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကအခုတစ်ခါကျတော့ဗာလဲဆိုရင်ဒီတန်ဖိုးအတိအကျပေါ့နော်အခုနကကျွန်တော်တို့ချဲ့တာဒီမှာကိုလက်နဲ့ဆွဲရဖြစ်တဲ့အတွက်သူအကျေဘယ်လောက်ထွက်မလဲကိုလည်းမသိဘူးပေါ့နော်ဒီမှာပေါ်နေတော့ပေါ်နေတာပဲဟုတ်ပြီနော်ဒီမှာကို width ဘယ်လောက်လဲအခု23.00ပေါ့နော်ဒါဆိုရင်ဒီမှာဆိုရင်28.00 စသဖြင့်ပေါ့နော်ဒီမှာကိုတန်ဖိုးအပေါ်မှာတော့ပြောင်းနေတာတော့မြင်ရမယ်အဲ့ဒါကကျွန်တော်တို့ကတကွက်ချင်းစီကျွန်တော်တို့ချဲ့မယ်ဆိုရင်တော့အဲ့လိုချဲ့လို့အဆင်ပြေတယ်အကွက်တွေအများကြီးပေါ့နော်ဆိုတော့ဒီ CDEF ပေါ့နော်ဒီ column ၄ခုကိုတန်ဖိုးအတူတူသတ်မှတ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ဒီဟောပါဘောနော်ဒီ column ၄ခုလုံးကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပြီးတော့ပြီဆိုရင်ဒီတစ်ခါတန်ဖိုးအညီပေးပါဘောနော်တန်ဖိုးအညီပေးမယ်ဆိုရင်ဘယ်သွားမလဲဆိုတော့ခုနကကျွန်တော်တို့ဒီမှာ cell အုပ်စုထဲမှာဆိုရင်ဒီ format ဆိုတာရှိမယ်ဒါလေးတစ်ချက်နှိပ်ပါနှိပ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့က column width ဆိုတာရှိမယ်နော်အခုက column ပတ်သက်ပြီးပြင်မှာဖြစ်တဲ့အတွက် column width ဆိုတာလေးနှိပ်မယ်အဲ့ဒီမှာခုနကကျွန်တော်တို့ဥမာ 28.00 ပေါ့နော်စသဖြင့်အဲ့လိုမျိုးကျွန်တော်တို့ရိုက်ထည့်လိုက်လို့ရတယ်ဗျဟုတ်နော်ဒါကိုပေးလိုက်တဲ့တန်ဖိုးအတိအကျအတိုင်းကိုအဲ့ဒီဆက်လက်ပေးလိုက်တဲ့အကွက်တွေကအကုန်လုံးကွက်တိတညီတွေပြောင်းသွားလိမ့်မယ်โอเคအဲ့လေးကိုနားလည်မယ်ထင်တယ်โอ
ဝေဒါဆိုရင်ကိုပေးတဲ့တန်ဖိုးပုံမှန်မူတည်ပြီးတော့သူကဓာတ်မျိုးလေးတွေတညီရဲဖြစ်သွားမှာပေါ့နော်ဒါကတော့ကျွန်တော်တို့ကဆက်လက်ပေးထားလို့ဒီအကွက်၄ကွက်ကတညီရဲဖြစ်သွားတာပေါ့အကယ်၍ကိုက row ကိုအဲ့လိုပြင်မယ်ဆိုရင်လည်းပြင်လို့ရတယ်အဲ့တော့ row 2ကနေပြီးတော့မှ row 4 t ကိုခုနကကျွန်တော်ပေးလိုက်တဲ့ဒီတန်ဖိုးအတိုင်းပြင်မယ်ပေါ့နော်ဒါဆိုခုနအတိုင်းသွားမယ်ဒီခါကျတော့ row height ဆိုတာဖြစ်မယ်ပေါ့နော် row height လေးကျွန်တော်တစ်ချက်နှိပ်မယ်ဒီခါသူ့ကိုကျတော့ကျွန်တော်ကဥမာ20လောက်ပြင်လိုက်မယ်ပေါ့နော် okay ကျင်းနေတယ်ဆိုရင်ဒါလေးကိုကျွန်တော်က25ပေါ့နော်အဲ့ဒါကကျွန်တော်ပါလဲဆိုရင် column နဲ့ row တန်ဖိုးတွေကိုဆက်လက်ပေးပြီးတော့မှအတိအကျကျွန်တော်တို့တတ်မှတ်မယ်ဆိုရင်အဲ့ညီတိုင်းတတ်မှတ်လို့ရတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်က auto fit ပေါ့နော် auto fit ရဲ့အဓိပ္ပာယ်ကဘာကိုပြောရလဲဆိုတော့ကျွန်တော်တို့စာရေးတဲ့နေရာမှာဥမာကိုယ့်ရဲ့စာကဥမာဒါမျိုးဆိုရင်ကြည့်ကြည့်ပါနော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်ကြည့်เนาะဒါလေးကိုကျွန်တော်တို့ခဏတော့6တေပဲကျွန်တော်ရိုက်လိုက်တယ်ဒါပေမဲ့သူကမဆန့်တော့ဒါမျိုးတွေပေါ်နေပေါ့เนาะဒါဆိုရင်ဒီလိုလေးနည်းနည်းလေးကျွန်တော်တို့ချိန်လိုက်မယ်အဲ့တော့စာအမှန်ကဘယ်နေရာမှာတော့ပေါ်လဲဆိုတော့ဒီအပေါ်က formula bar မှာစာအမှန်ပေါ်တယ်เนาะဒါလေးကျွန်တော်ဒီလိုလေးချိန်လိုက်မယ်ဒါဆိုရင်ဒီစာအမှန်လေးပေါ်လာမယ်ပေါ့အဲ့တော့နည်းနည်းလေးပို့ချိန်လိုက်မယ်ဗျကျွန်တော်အခုက auto fit အကြောင်းကိုပြောချင်တာဆိုတော့အဲ့နေရာမှာဥမာဒီမှာကျတော့ကျွန်တော်ကဟယ်လိုကဏ္ဍလေးတွေကျွန်တော်တို့ရိုက်ထားရပါတော့ကဏ္ဍမဖြစ်စာမဖြစ်ပါကျွန်တော်ပြောချင်တာကအခုဒီမှာရှိအထက်ထဲမှာရှိတဲ့စာတွေကိုဒီစာအပေါ်မှာမူတည်ပြီးတော့ဗောနော်ဒီ column ရဲ့အကျဉ်းအကျယ်ကိုကွက်တိဖြစ်အောင်ကျွန်တော်တို့ပြင်မယ်ပေါ့ဘယ်လိုပြင်မလဲဆိုရင်ဥမာဒီတစ်တိုင်းကိုကျွန်တော်တို့ပြင်လိုက်မယ်ဗောနော်ဒါ C ဆိုရင် C လေးကိုကျွန်တော်တို့ဆက်လက်ပေးလိုက်မယ်ဗျပေးပြီးတော့ပြီဆိုရင်တော့ဒီမှာဒီခုနပြောတဲ့ cell အုပ်စုတန်းမှာပဲ format ဆိုတာရှိမယ်အဲ့ဒီမှာကျွန်တော်တို့က column width ဗောနော် auto fit column width ဆိုတာရှိမယ်ဒါလေးတစ်ချက်နှိပ်ပါဗျနှိပ်လိုက်လို့ရှိရင် तू ကဒီမှာအရှိဆုံးစလုံးနဲ့ကွက်တိကိုက်ပြီးတော့မှဒီအကွက်ကိုသူကကွက်တိအချင်းကျဲသူကအော်တိုညှိပေးလိုက်တာပေါ့နော်ဒီမှာလည်းဒီတိုင်းပဲဒီလိုလေးဆက်လက်ပေးလိုက်လို့ရတဲ့တခါလေးပေါ့နော် auto fill column width okay ဒါဆိုရင်သူမှာကိုထဲမှာရှိတဲ့စာတွေအပေါ်မှာမူတည်ပြီးတော့ဒီအကွက်တွေကိုအချင်းကျဲကိုသူကကွက်တိခြုံပေးလိုက်တာပေါ့နော်ခြုံတာချဲ့တာသူလုပ်ပေးလိုက်တယ်အကယ်၍ဒါမျိုးကျင်းနေတယ်ဆိုရင်လည်းဒီလိုစာမပေါ်ဘူးပေါ့နော်မပေါ်ဘူးဒီမှာနှိပ်ကြည့်လိုက်လို့ရှိရင်ဒီမှာအမှန်တော့ပေါ်မယ်ဒါပေမဲ့သူကကျင်းနေတာဖြစ်တဲ့အတွက်မပြပေးနိုင်ဘူးเนาะဒါဆိုရင်ကျွန်တော်ကဒီအတိုင်းလေးကိုကျွန်တော်ကဆက်လက်ပေးလိုက်မယ်ဒီမှာဆိုရင်ကျွန်တော်ဘာလုပ်လို့ရဆိုတော့ auto fill column width okay ဒါဆိုရင် तू ကဒီအကွက်တွေကိုအချင်းအကျယ် तू က auto ညှိပေးတဲ့သဘောမျိုးပြောချင်တာပါเนาะ okay ဒါဆိုရင်ဒီ auto fill အကြောင်းလေးကိုနားလည်မယ်လို့ထင်တယ် okay ဒါဆိုရင်ဒီ Excel အတွက်ပေါ့เนาะ intro video လေးကကျွန်တော်ပထမပိုင်းအနေနဲ့ကျွန်တော်ဒီလောက်ပဲပြပြမယ်အဲ့တော့ကျန်တဲ့အပိုင်းကျန်တဲ့ဟာတွေကိုကြတော့ဒုတိယပိုင်းမှာပြန်ပြီးတော့ဆက်ကြည့်ပါเนาะ part 1 part 2 part 3ဆိုပြီးတော့ကျွန်တော်ဒီ intro video လေးကိုကျွန်တော်လုပ်ထားရှိရယ်ဆိုတော့ကျန်တာကိုကျွန်တော် part 2မှာတစ်ချက်ပြန်ပြီးတော့မှဆက်ကြည့်ပေးပါဗျ